ပါရီဆမ်းမှာဖြစ်ဘူးသူလည်းမလည်းမတွေ့ဘူးပေါ့နော်ဘာအတန်းမှလည်းမရှိဘူးဘာလို့မှလည်းမရှိဆိုတဲ့အတွက်အရန်အားနေတနေ့နာနေလေးပဲဖြစ်ပါလေတမားတို့ဘလို့ဟဲ့ဘုတ်စီစီမရှိပါတော့မယ်ရေချုံနေတဲ့ရရပါလို့ပါအခုကတော့နေ့လယ်ဆန်းနေခွဲပါတနားကြီးကြာရင်တော့ဒီကြောင်းကိစ္စအတွက်နေမီတင်လေးရှိပါတယ်ဆိုတော့တက်လိုက်ပါဦးမယ်ဒီနေ့တော့နေ့လယ်စာကတော့အမေရဲ့လက်ရာဟန်နီချစ်ကန်ပါအခ
ရက်ကိုကောင်းကောင်းအကျိုးချဖို့အတွက်အိတ်တော်မှာပါပြန်လဲလို့လာတော့၄နာရီထိုးနေပါပြီအာနေလေးနည်းနည်းကြာပါပြီဆိုတော့တင်းနဲ့တေးအမေအာလမ်းသွားရှောက်မှာဖြစ်ပါတယ်အာဝရနာဖြူကတော့တန်စကားချားပြီမယ်လေကောင်းငယ်ကတော့လှနေပါရဲ့ဒါပေမဲ့တန်စကားဖွင့်လို့မရတော့ကောင်းငယ်ကိုလုံးဝဖြူကောင်းအောင်ရိုက်ပြလိုက်လို့မရပါဘူးအခုကတော့အင်းအောင်ရောက်ပါပြီစပြီးတော့လမ်းလျှောက်တော့မှာပါနေကတော့တိတ်မပူတော့ပါဘူးအခုကတော့ရေမုန်းဆန်ရောက်နေတာပါဒါပေမဲ့အမှအားလုံးတွေ့ကြတဲ့အချိန်ရွေးချယ်စရာကမှ flavor 15မျိုးလောက်ရှိပြီမယ်လေပေါ့နော်ဒီစားချင်တဲ့ဒီ mint ချိုကူကမရတဲ့အတွက်ပေါ့နော်ဒီ chocolate နဲ့ cookie နဲ့ပဲကို mix လုပ်ပြီးပဲရွေးခဲ့လိုက်ပါတယ်ပါတော့အမေကမိပဲဝင်နေရပါနှစ်ယောက်သားလမ်းလျှောက်တယ်ဆိုပြီးတော့ဒီလမ်းမှာတွေ့ရဆိုင်နဲ့အကုန်ရှောက်ဝယ်စားပါတယ်အဲ့နေရာလေးစားတာလည်းလုံးဝသဘောအချဆုံးမှာဘာလို့လဲဆိုတော့ဒီ black honey တဲ့ chocolate ရဲ့ပေါင်းစပ်မှုကြောင့်မှာဒါတော့စပြီးတော့လမ်းလျှောက်ပြီပေါ့နော်အမှလမ်းလျှောက်တဲ့အချိန်မှာသတိရပါကြတော့ဒီဖျားလေးမသွားအချမ်းဆိုတော့ဖျားကိုလည်းသွားမယ်ဆိုပြီးတော့အလားဖျားကိုသွားနေရလမ်းမှာပါရောက်တော့မှာပါအရှင်မဖျားပါဒါတော့ဘာမှမပေါ့တစ်ပင်နေပါရင်းလာပါတယ်အာတော့ဖះရောက်ပါပြီမရောက်တာကြပြီဆိုတော့အလုံးအေဂျင့်နဲ့အရေးကိုတော့ခန်းစားလိုက်ရတယ်ပေါ့နော်ဆိုတော့အရင်ပြောရှင်းမိပါတယ်တော်တော်လေးလေးအေဂျင့်ပါတယ်ဖះကနေပြန်ထွက်လာပါပြီအမဘေးမှာကလေးရံနေပြေးသွားတော့ဖုန်းပြန်လှူလာလားဆိုပြီးဖုန်းကိုဥစားချလိုက်ရပါသေးတယ်အမ်ဒါကတော့အင်းရောက်ကိုပြန်ရောက်လာပြီပေါ့နော်တော်တော်လေးမိုးခဲ့ပါတယ် Just a normal day in Parma ဟုတ်ပါတယ်မပြတ်နေတာပါဒီနေ့ blog လေးကိုဆုံးဖြတ်ချက်ရှိပြီးရဲ့ကျေးဇူးတင်ပါတယ်ဒါကတော့အာဒရင်ချိုလာပြီးနေမှာတင်မဲ့ဖို့စစ်စပွိုင်လာပါ